ကျွန်တော်မွေးရပါအမေမွေးရပါဟိုကျွန်တော်ဘာရောက်ကမှမရှိဘယ်ရောက်ကမှမရှိဒါပေမဲ့ဟိုဘာသာရေးအကြီးလို့ရှိရင်တော့ဒါကျွန်တော်ကဟိုဘဝဟိုအတိတ်ကသူများတကောင်မကောင်းတာလို့လို့ဘဝတွေပြောဖြစ်တာပေါ့ဒါပေမဲ့ဆရာဝန်ကြီးရဲ့ဆေးပညာရပြောမယ်ဆိုရင်ကျွန်တော်ကအဖေနဲ့မိနေကွဲတကကျွန်တော်အမေအတိုင်းဝိုင်းအားသူတို့လည်းသဘောမတူဘူးဆိုပြီးတော့ကျွန်တော်ဘယ်လိုဘဝဒီတော်လက်တဲ့တွေဆေး
ကျွန်တော်တို့အမြန်လုံးဖတ်တာနဲ့ကိုယ့်ရဲ့အားနည်းချက်ကိုမမြင်အောင်လုပ်တာအားနည်းချက်ကိုဖုံးပြီးလုပ်တော့တာအဲ့လိုမျိုးတွေရှိတယ်အချို့ကြောက်လဲဟိုသူကလုံးနိုင်ပါမလားအဲ့လိုမျိုးတွေတွေးမှဆိုလို့ကိုယ့်ကအားနည်းချက်ကိုလဲကိုယ်ကခွန်အားနဲ့ဖြီးပြီးတော့ဖြောက်ထားတယ်လည်းရှိတာကျွန်တော်မြန်လုံးဖတ်တာနဲ့ကိုယ့်ရဲ့အားနည်းချက်ကိုတည်တယ်တချို့စပိန်စီးပွားရင်အားထူးကြောက်တယ်အာမဒိန်